အားလုံးမင်္ဂလာပါကျွန်တော်တို့ design story ရဲ့ Sunday special sharing program ပြန်လာပါပြီเนาะ okay ဒီတစ်ပတ်ကကြတော့ကျွန်တော်တို့ design story မှာခုမှစပြီး design လေ့လာနေတဲ့ညီတွေညီမတွေရှိပါတယ်เนาะအဲ့တော့ graphic designer တယောက်ဖြစ်ချင်တယ် freelance graphic designer တယောက်ဖြစ်ချင်တယ်เนาะ9 to 5လုပ်ငန်းဝင်တွေကနေထွက်ပြီးတော့အပြင်မှာတယောက်တည်းရက်တည်ကြည့်ချင်တယ်ဘယ်လိုလုပ်ရမလဲတချို့ကမေးကြတယ်တချို့ကလည်းခုမှလေ့လာနေတော့ graphic design okay ကျွန်တော်အဲ့အရာလေးကိုကျွန်တော်ဒီနေ့နည်းနည်းလေး intro မှာဆွေးနွေးသွားမယ်เนาะ okay ပထမဆုံးခင်ဗျားသိကြပြီလားအရင်ကိုစမ်းစစ်ရမယ်ငါတကယ်ဝါသနာပါလားငါတကယ် graphic design ဝါသနာပါလားအနုပညာကို design အနုပညာကိုဝါသနာပါလားသိချင်တာစဉ်းစားပါသိကြပြီဆိုမှစပါเนาะokay ကျွန်တော် step number 1 learn and create ဒါရှင်းဒါက graphic designer freelance graphic designer ဖြစ်ချင်ပြီးပထမဆုံးစလုပ်အောင်လားဟုတ်တယ်သိကြပါဦး learn ပြီး create rapidly เนาะအမြဲတမ်းလုပ်နေရမှာပဲလေ့လာမယ်ဖန်တီးမယ်လေ့လာမယ်ဖန်တီးမယ် okay ဒါကျွန်တော်ရဲ့ design story ရဲ့ slogan လေးပါပဲเนาะdesigner တိုင်းလိုအပ်တဲ့အရာပါ okay နောက်တစ်ဆင့်သွားမယ် step number 2 imagine what kind of graphic design you would like to doဘယ်လို graphic design မျိုးလုပ်ချင်တာလဲထပ်ပြီးစဉ်းစားနော် graphic designer ဖြစ်ချင်တာဟုတ်ပြီဘယ်လို graphic design တွေကိုမင်းကလုပ်ချင်တာလဲဘယ်လို graphic design ဆိုတာကျွန်တော် types of graphic design အမျိုးအစားများဆိုကျွန်တော် video တင်ထားပါတယ်အဲ့မှာကြည့်ပါနော် okay ပြီးတော့ပြီဆိုရင်ကျွန်တော်တို့စပြီးလေ့လာမယ်နော်လုပ်မယ်ကျွန်တော်ခုမှစလုပ်တဲ့ beginner တယောက်ကဘယ်လိုလုပ်ပြီးတော့အလုပ်ရမှာအလုပ်မရရင်ကျွန်တော်တို့ဘယ်လို graphic design ကိုလုပ်မလဲဘယ်ပါလဲ give it business name နော်လုပ်ငန်းနာမည်လေးတစ်ခုပေးလိုက်မယ်maybe ဘယ်လိုခဏကကျွန်တော်ပြောခဲ့ဘယ်လို graphic design မျိုးလုပ်ချင်တာလဲ okay brochure လေးလား flyer တွေဒီ advertising graphic design လားပေါ့နော်စုပြီးတော့ပြောရတယ်ဒါမှမဟုတ်ရင် branding ဘက်သွားမယ်ဆိုရင် logo design တွေရှိမယ် stationery design တွေရှိမယ် stationery design ဆိုတာ business card တွေ envelope တွေနော် letterhead တွေ invoice တွေ uniform design တွေ okay something ဒီ branding design ထဲမှာပါတဲ့ designer မျိုးလုပ်ချင်တာလား okay နောက်တစ်ခါဆိုပါပေါ့နော်ကျွန်တော်တို့ photo manipulate လုပ်တဲ့ဟာတွေရှိမယ်နော် photo effect တွေနဲ့ animation တွေ character တွေဆွဲချင်တာမျိုးလား okay ကြိုက်တဲ့ကိုရွေးပြတဲ့ design ကိုစပြီးလုပ်တော့မယ်ကိုမှဘယ်သူမှအလုပ်အမဲ့သူကမရှိဘူးအဲ့တော့ကိုယ့်ဘာသာကိုနာမည်ပေးလိုက်မယ် okay coffee sign လေးတော့ logo ဆွဲမယ် coffee sign လေးကိုကိုယ့်ဘာသာကိုနာမည်တစ်ခုပေးလိုက်မယ် logo မစဉ်းစားနဲ့နော် logo စဉ်းစားပြီးမှဒီလို logo လေးဆွဲနေလို့ဒီလိုနာမည်ပေးတာမျိုးမလုပ်နဲ့အလေးချက်မျိုးမလုပ်ပါနဲ့လို့ဘာမှ logo မစဉ်းစားနဲ့ကိုနာမည်အရင်ပေးလိုက်ပေးပြီးတော့နာမည်ကိုယ့်ဘာသာကိုပြန်ပြီး logo ဆွဲမယ်အဲ့စတိုင်းလုပ်မှာနော် okay so give the business name do the graphic design for your dream business နော်မစိတ်ကူးတဲ့ဟာလုပ်ငန်းကိုပြပြသားပြီး graphic design လုပ် okay နောက်တစ်ဆင့်သွားမယ်နော် step number 4 PDCA လို့ခေါ်ပါတယ်အတူက plan do check action plan ဘယ်လို plan လုပ်လဲငါ graphic freelance graphic design လုပ်ဖို့အတွက်ငါအချိန်6လယူမယ်ဒါမှမဟုတ်1နှစ်ယူမယ်တချို့က2နှစ်ဖြစ်မယ် okay နော် target ထားရမယ်နော် plan ချရမယ်ကိုပါလက်ရှိ9 to 5အလုပ်တစ်ခုရှိကောင်းရှိမယ်ရှိရင်ငါအချိန်ကိုဘယ်လိုခွဲမလဲငါ freelance graphic designer တယောက်ဖြစ်ဖို့အတွက်ရှေ့မှာဒါမျိုးလုပ်ချင်တယ်ဆိုရင်ငါရဲ့အချိန်ကိုစီမံခန့်ခွဲရမယ်ဥပမာရုံးပိတ်ရဲ့အတိုင်းပရနာကြီးငါ design ဆွဲမယ်တပတ်ကို logo တစ်ခုဆွဲမယ် okay တပတ်ကိုတောင်းလို့အားလူက logo 2ခုဆွဲမယ် plan ချမယ်နော် plan ချပြီးရင်မလုပ်ရမယ်လုပ်ရမယ် plan တိုင်းပဲ do
ပုံမှန်လုပ်သွားမယ်6လဆိုရင်ဘယ်နှခုဖြစ်သွားပြီလို့ကိုက okay plan do pin check ဘာကို check လုပ်မှာလဲကိုတကယ်လုပ်လားမလုပ်လားဘယ်အပတ်မှာငါမလုပ်ခဲ့ပြီဘူးဘယ်ဘက်မှာငါလုပ်ခဲ့ပြီ check လုပ်ပါနော်ပြီးတော့ရင် action ဘာကို action လုပ်လဲကဲကိုကတော့ကိုမအားလို့တော့မအားလိုက်လို့ဖြစ်စေပြင်းနေလို့ဖြစ်စေမလုပ်ဖြစ်တဲ့အပတ်တွေမှာနောက်တစ်ပတ်ကျရင်နှစ်ဆပို့လို့မလား action ယူလိုက် okay ဒီအဆင့်ကိုတွားပြီးပြီဆိုရင်နောက်တစ်ဆင့်ကိုတွားမယ် okay နောက်တစ်ဆင့်မှာကျတော့ကျွန်တော်တို့ကဒီ free ကိုယ့်ဘာသာကိုပေးခဲ့တဲ့ပေးပြီးတော့ပုံမှန်လောက်လာတဲ့ experience တစ်ခုရလာပြီ okay တစ်လောက်တစ်ပတ်ကိုတစ်ခုလုပ်ရင်တစ်လောက်ကို4ခုထွက်မယ်တစ်ပတ်ကို2ခုလုပ်ရင်တစ်လောက်ကို8ခုထွက်မယ် okay 6လလုပ်မှဆိုရင်48ခုထွက်လာပြီကိုယ့်ရဲ့နံပါတ်လေးပေးပြီး logo လေးဆွဲတယ်ဒါမှမဟုတ်ရင်နံပါတ်လေးတစ်ခုပေးပြီးတော့ brochure design လုပ်မယ်နံပါတ်လေးတစ်ခုပေးပြီးတော့ social media post design လုပ်မယ် something နော် okay အဲ့ဒါဖြစ်လာပြီဆိုရင်ပထမဆုံးနောက်တစ်ဆင့်မှာပါသွားမယ်ဆိုတော့ do some projects for free some projects for free ကိုယ့်ရဲ့တကယ်ချင်းတွေအတွက်ကိုယ့်ရဲ့တကယ်ချင်းကသူ့ရဲ့ online shopping လေးဖွင့်မယ်ငါလူကိုဆွဲပေးမယ်မင်းတို့ free ဆွဲပေးမယ်ကျွန်တော်တို့ငွေကိုလေအရန်ကြီးငွေတော့ကိုမလိုက်ဖို့ကျွန်တော်ပြောချင်တယ်အောင်မြင်အောင်လုပ်ပါအောင်မြင်မှုတော့ပဲလိုက်ပါငွေတော့ကိုမလိုက်ပါနဲ့ငွေကခမ ्या ကို passion မဖြစ်စေဘူးအောင်မြင်မှုကခမ ्या ကို passion ဖြစ်စေတယ်အောင်မြင်မှုကို passion ဖြစ်တဲ့လူကပို့ပြီးတော့အောင်မြင်ဖို့လွယ်ပါတယ်နော်အဲ့တော့ do some projects for free okay ကျွန်တော်တို့အတိတကယ်ချင်းတွေအတွက် design လေးတွေဆွဲပေးမယ်ဒါမှမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့ icon လေးတွေဆွဲမယ်ဒါမှမဟုတ်ရင် emoji လေး emoji ပုံလေးတွေဆွဲမယ် Facebook emoji YouTube emoji လိုမျိုးဟာမျိုးခင်ဗျားရဲ့ own style emoji လေးတွေဆွဲမယ်အဲ့ဒါကိုလူတွေကို sharing လုပ်ပေးမယ်လူတွေသုံးပြအောင် sharing လုပ်ပေးမယ်ဒါလေးလောက်လာပြီဆိုရင်ခင်ဗျားရဲ့ခင်ဗျားက designer ခင်ဗျားက design ဆွဲနေတယ်လေ့လာနေတယ်ဆိုတဲ့အရာကိုလူတွေကစပြီးတော့ခင်ဗျားကိုသိလာပါလိမ့်မယ်ခင်ဗျား6လချိန်ယူထားတယ်ဆိုရင်6လမှာပုံမှန်လုပ်နေမယ်ဆိုရင်ခင်ဗျားကိုတဖြည်းဖြည်းလူတွေကသတိထားမိလာမယ် social media ကိုတည်တည်ချာချာသုံးဖို့ကျွန်တော်တိုက်တွန်းပါတယ် social media မှာကျွန်တော်ရဲ့အချိန်တွေကိုယူသွားဖို့ waste ဖြစ်သွားဖို့နီးလန်းတွေအများကြီးရှိတယ်အဲ့ဒီထဲမှာမပါပဲခင်ဗျာ social media ကိုအသုံးချတတ်ဖို့လိုပါတယ် so now ဆင့်က upload on social media မင်းလုပ်ခဲ့တဲ့ခဏကကိုယ့်ဘာသာကိုနာမည်ပေးမယ်ကိုယ့်ဘာသာကို logo ဆွဲမယ်ကိုယ့်ဘာသာကိုနာမည်ပေးပြီးတော့ brochure ဆွဲမယ် social media post design တွေဆွဲမယ်6လအတွင်းမှာတစ်ပတ်ကို2ခုဆွဲမယ်3ခုတိဆွဲမယ်အချိန်ရတဲ့လူကရတယ်လို့ဆွဲမယ် okay အဲ့ဒီအားလုံးကိုပုံမှန်လုပ်ပြီးပြီဆိုရင်ဒေတာကြည့်မယ်ဘာညာပြန်ပြင်မယ်ပုံမှန် social media ပေါ်မှာတင်မယ်တချို့ project တွေကို free လုပ်ပေးမယ် okay အဲ့တော့ကျွန်တော်ဒီနေ့ social media ကိုလည်းကျွန်တော်ပြောရဲเนาะဘယ်လိုအသုံးချမလဲအဲ့တော့ဖြည်းဖြည်းချင်းကျွန်တော်နောက်အဆင့်တွေပြပြောမယ် okay နောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်က language အဲ့တော့ဘယ်လို language တွေလေ့လာမလဲသိကြပါပေါ့နော်လူတိုင်းကအဲ့လိုပြောလိုက်ရင် language လို့ပြောလိုက်ရင်ငါအင်္ဂလိပ်စာလေ့လာရမယ်လူတိုင်းကတွေးရှိတယ်ကျွန်တော်ပြောပါမယ်အင်္ဂလိပ်စာကိုလည်းလေ့လာပါမြန်မာစာကိုလည်းလေ့လာပါလူတွေမြန်မာစာကိုမလေ့လာဘူးအင်္ဂလိပ်စာပဲလေ့လာတယ်ညာအင်္ဂလိပ်စာကလည်းလိုအပ်ပါတယ် essential ပါပဲဒါပေမဲ့မြန်မာစာကလည်းလိုအပ်ပါတယ်ခင်ဗျားကဘာလို့လဲမြန်မာနိုင်ငံသားဖြစ်နေလို့ပါမြန်မာနိုင်ငံသားဖြစ်ပြီးတော့မြန်မာစာကိုစလုံးပေါင်းမှန်အောင်မရေးတတ်တဲ့ graphic designer ကိုဘယ် client မှာအလုပ်ကောင်းကောင်းအပ်ချင်တယ်မထင်ပါဘူးခင်ဗျားကများ professional ဖြစ်ရင်မြန်မာစာကိုလည်းပြန်လေ့လာပါမြန်မာလူမျိုးတယောက်ဖြစ်ပြီးမြန်မာစာကိုစလုံးပေါင်းမှန်အောင်မရေးတတ်ရင်လူတွေက impressive မဖြစ်ပါဘူး okay ဘာကြောင့်လို့လေ့လာခိုင်းတာလဲဆိုတော့ကျွန်တော်နောက်တစ်ဆင့်ပြောမယ် write blog
အရင်တော့ကတော့ကျွန်တော်တို့ဘလော့ဂါတွေ kick ဆိုတဲ့ kick တစ်ခုရှိခဲ့တယ်ကျွန်တော်တို့ kick တော့ကျွန်တော်တို့ငယ်ငယ်ဘဝအင်တာနက်တွေပေါ်ကားသားမှာကျွန်တော်တို့ blog တွေရေးကြတယ်blog ပေါ်မှာတချို့ကနေပညာဆောင်းပါးတွေရေးတယ်တချို့ကသူ့ကြုံတွေ့ရတဲ့ဘဝမှာကြုံတွေ့ရတဲ့အခက်အခဲတွေရေးမယ် diary လိုပဲရေးကြတယ်တချို့ကကျတော့ဝတ္ထုတွေရေးကြပြားတွေရေးတယ်ကျွန်တော်တို့လည်းရေးခဲ့ပါတယ်နော်ဝတ္ထုတွေကြပြားတွေကျွန်တော်တို့ blog ပေါ်မှာရေးကြတယ်ရေးရင်းနဲ့ပဲကျွန်တော်တို့ဒီအစာရေးတဲ့အတွေ့အကြုံတွေရလာတယ်နော်ဟိုငယ်ငယ်လေးကဝါသနာပါလဲပါပါတယ်နော်နောက်ပိုင်းမှာကျွန်တော်စာရေးဆရာပဲဖြစ်သွားတယ်မဂ္ဂဇင်းတွေမှာစာတွေရေးခဲ့တယ်နောက်ပိုင်းတော့နော်မဂ္ဂဇင်းတွေလည်းမရှိသလောက်ဖြစ်ကျွန်တော်တို့နိုင်ငံကလေအမှုပညာကိုရိုက်ချိုးတဲ့နိုင်ငံပါနော်အားလုံးသိကြပါတယ်အမှုပညာကိုရိုက်ချိုးတဲ့အစိုးရကလည်းအခုချိန်ကြီးရှိနေတာပေါ့နော်အဲ့တော့ထားပါတော့ကျွန်တော်နိုင်ငံရေးကြောင်းပြောချင်ပါအဲ့တော့ကျွန်တော်တို့ကစာရေးကြပါစာရေးတဲ့အကျင့်ကိုလုပ်ပါဘာလို့လဲဆိုတော့စာရေးခြင်းကဘယ်လိုစာရေးမလဲပေါ့နော်အဲ့ပုံမှာမူတည်ရပါတော့ဥပမာကိုကြုံတွေ့နေရတဲ့ကိုဒီနေ့ဒီဇိုင်းလေးဆွဲပြစ်တယ်နာမည်လေးကိုဘယ်လိုပေးပြစ်တယ်အဲ့ဒီဇိုင်းကိုဘယ်လိုလေးလိုလေးဆွဲထားတယ်ဘယ်လိုလေးဆွဲခဲ့တယ်ဘယ်လိုအခက်အခဲတွေရှိတယ်အဲ့အကြောင်းအရာလေးကိုပဲရှိပါရိုးရိုးသားသားလေးရေးရမှာခင်ဗျာဝတ္ထုရေးခိုင်းတာမဟုတ်ဘူးနော်ကျွန်တော်ပြ blog ရေးမယ်ရိုးရိုးသားသားလေးကိုဒီဇိုင်းပုံမှာမြင်တဲ့အမြင်ခင်ဗျားကိုပုံလေးနဲ့အတူခင်ဗျားရဲ့စာကိုဖတ်ကြည့်လိုက်ရင်ဒီလူတယောက်ကဒီဇိုင်းပေါ်မှာဖြစ်တယ်လို့ဆွဲထားတာမဟုတ်ဘူးဘယ်လိုချင်းကပ်သွားတယ်ဆိုတဲ့အရာလေးတွေကိုsocial media မှာတင်မယ် blog လေးရေးစာလေးရေးတင်မယ်ဆိုရင်လူတွေကပို့ပြီးတော့ခင်ဗျားကိုစိတ်ဝင်စားလာပဲခင်ဗျားကိုဖြည်းဖြည်းချင်းခင်ဗျား graphic design လုပ်နေအောင်လူတွေကသိလာမယ် okay ဒါက social media ကိုအသုံးချပါတော့ကျွန်တော်တို့က social media ပေါ်မှာပျော်ပြီးအပြင်းပြေဆိုပျော်ပြီး funny video တွေကြည့်မယ်ချစ်ဖိုင်တွေရှောက်ကြည့်မယ်ဟာတာဟာရီမယ် share မယ်သူများရေးထားသမျှအားလုံး share မယ်ဘာလို့သူများတချို့လူတွေကျွန်တော်ကြည့်နေနော်ဟိုသူတို့ profile မှာလीသူတို့ဘာမှဘာ state လည်းမရေးဘူးသူ profile ဝင်ကြည့်လိုက်သူများရေးထားသမျှဟာကိုပဲ share အဲ့လိုလူမျိုးတွေအများကြီးရှိတယ် so စာရေးတဲ့အကျင့်လုပ်ပါနော်လူတယောက်ရဲ့ profile ကိုကျွန်တော်ဝင်ကြည့်လိုက်လို့ဘာမှမရေးထားဘူးသူများဟာပဲ share နေတယ်ဆိုရင်ကျွန်တော်အဲ့ဒီလူ impressive မဖြစ်ဘူးအဲ့လိုလူတယောက်ကကျွန်တော် upfront လာလို့ကျွန်တော်လက်တော့မခံဘူးရင်းတော့ဆိုရင်အခုမှသာကျွန်တော် design story မှာ or design လုပ်တဲ့ညီငယ်တွေမှာဆိုကျွန်တော်လက်ခံပြီးတကယ်ကိုယ်ပိုင်အမြင်မရှိဘူးလို့ကျွန်တော်ယူဆတယ် okay Facebook ကိုဝင်ကြည့်လိုက်တာနဲ့မင်းစိတ်ထဲမှာဘာရှိလဲဆိုပြီး Facebook ကမေးထားတယ် text box လေးနဲ့ဘာရှိလဲဆိုတာဘယ်သူတော်မရိုက်ကြဘူးကြော်တယ်အဲ့ဒါမကြည့်ဘူးဘာမှမတင်ဘူးဘာ status မှမတင်ဘူးဘာပုံမှမတင်ဘူးပုံတင်ရင်လည်းဓာတ်ပုံရိုက်ထားတာပဲတင်တယ်ကိုယ့်ကို selfie တွေရိုက်မယ်ဘယ်ရောက်တဲ့အမှတ်တရဘယ်စားတော့ဆိုင်ရအမှတ်တရဒါပဲပြီးရင်ကျန်တဲ့ဟာသူများရဲ့ရေးထားတဲ့ concept တွေစာတွေကို share တယ် okay အဲ့လိုမျိုးမဖြစ်ပါသေးနဲ့ကျွန်တော်စာရေးတဲ့အကျင့်ကိုလုပ်ကြည့်ပါ okay နောက်တစ်ဆင့်သွားမယ် find target audience ကျွန်တော်တို့ social media ကိုအောင်မြင်မှုအတွက်အသုံးချပါနော်ကျွန်တော်တို့အပြင်းပြေရှောက်ပြီးအချိန်ကုန်မလုပ်အဲ့တော့ကျွန်တော်တို့ find target audience ဆိုတာမင်းရဲ့ target audience ကဘယ်မှာရှိလဲသိချစဉ်းစားကြည့်ပါအဲ့ဒါရှာမယ်ဆိုရင်လွယ်ပါတယ်နော်ဘယ်လိုရှာရမလဲကိုယ်တကယ်ချင်း Facebook မှာ friend ဘယ်လောက်ရှိလဲ100လား200လားဟိုမှာကျွန်တော်တို့2000လောက်ရှိမယ်အရင်တော့ကျွန်တော်လည်းတော်တော်များပါတယ်နော် unfriend တွေလုပ်ပလိုက်တယ်ရှုပ်လို့ထားပါတော့အဲ့တော့ကျွန်တော်တို့ Facebook မှာကိုယ့်ရဲ့ friend ဘယ်လောက်ရှိလဲအယောက်200ရှိမယ်အဲ့ရောက်200လေးမှာဘယ်သူကလုပ်ငန်းရှင်လဲသင်က logo ဆွဲမယ် design တွေဆွဲမယ်ဆိုရင်သင်ကိုလာအပ်မှာတေချာပေါ့လုပ်ငန်းတစ်ခုခုတော့လုပ်နေတဲ့လူတစ်ယောက်ကပဲလာအပ်မှာကလေးတစ်ယောက်ကတော့လာအပ်နိုင်မှာမဟုတ်ဘူးအဲ့ဒီမှာအတိအကျကျွန်တော်တို့သွားလို့ရသေးတယ်เนาะဒီသင်က logo ဆွဲမှာ graphic design ထဲမှာ logo ပဲအတိအကျလုပ်မယ် okay ပြီးရင်ဘယ်လို logo တွေဆွဲချင်တာလဲရှိသေးတယ် cosmetic logo ဆိုရင် cosmetic business တမားတွေကပဲတင်လာ coffee ဆိုရင် coffee အဲ့တော့ target audience ကိုဘယ်လိုရှာမလဲဆိုတော့တဲ့လုပ်ငန်းတဲ့ရဲ့ front ထဲမှာဘယ်သူကလုပ်ငန်းရှင်လဲအရင်ရွှေ့မယ်အဲ့ဒီလုပ်ငန်းရှင်ရဲ့တကယ်ချင်းတွေကဘယ်သူတွေလဲအရင်ရွှေ့မယ်သူတို့ချင်း status တွေထားတယ်တယောက်ကဟဲ့ကွာငါလုပ်ငန်းမှာဘာလုပ်နေရဲသူတို့ချင်း comment ရေးထားတယ်သင်မြင်ရမယ်မြင်ရရင်အဲ့လူအဲ့လိုရတာပဲ friend လုပ်လိုက်လို့သူလက်ခံချင်မှာတော့လက်ခံမှာပေါ့နော်လက်ခံလာခဲ့ရင်
တင်တာခဏဝါလို့ပဲ repeatedly တင်လောက်ထားတဲ့ design တွေတင်မယ်ဒီ design ကိုဘယ်လိုချင်းကတ်တယ်ဒီ design ဒီ design နဲ့ပတ်သက်တာလေးကကျွန်တော်မြင်တာလေးရှိပါတယ်စရေးမယ် repeatedly နေ့စဉ်တင်လိုက်ရင်သင်ကို social media မှာအဲ့ဒီလုပ်ငန်းရှင်တင်းတငယ်ချင်းရဲ့လုပ်ငန်းရှင်ကမြင်လာမယ်တခါအဲ့လိုပဲလုပ်ငန်းရှင်ဖြစ်နိုင်ခြေရှိရတယ်လို့ affirm လုပ်မယ်နော် who value person for you တင်တော့တန်ဖိုးရှိတဲ့လူတွေကို affirm လုပ်မယ် affirm လုပ်ပြီးတော့တင်လျှောက်ပြီးဟာတာထိုင်ပြီးတော့ post တွေတင်နေရင်တော့သူ့ကို noise ဖြစ်မှာပဲတင်ရတန်ဖိုးရှိလာမှာပေါ့အဲ့တော့သူတို့လည်း affirm လုပ်တယ်သူတို့လုပ်ငန်းနဲ့ပတ်သက်တဲ့ design နဲ့ပတ်သက်တဲ့ knowledge လေးတွေကိုလည်းတင်ရ share ပေးနေမယ်တင်လုပ်ထားတဲ့ exercise လုပ်တဲ့ design တွေကိုလည်းပုံမှန်တင်မယ် so တဖြည်းဖြည်းနီးစပ်လာပြီเนาะဘယ်လိုရ okay နောက်တစ်ခုသွားမယ်အဲ့တော့ကျွန်တော်တို့6လဘောင်းဝင်တစ်နှစ်ကျွန်တော်တို့အချိန်ယူခဲ့ပြီးပြီ6လတစ်နှစ်တချို့6လဖြစ်မယ်တချို့တစ်နှစ်တည်းဖြစ်မယ်เนาะအဲ့တော့အချိန်မှာကျွန်တော်တို့9 to 5အလုပ်တစ်ခုလုပ်နေမယ်လုပ်နေရင်ကိုယ့်ရဲ့ life career ကိုချိန်မယ် freelance graphic designer professional graphic designer တယောက်တည်းရပ်တည်မယ် freelance ဖြစ်ကရပ်တည်နိုင်အောင်ကြိုးစားမယ်ရပ်တည်နိုင်ပြီးသားရင်တစ်စက်နောက်ထပ် live ရည်ရွယ်ချက်တွေပေါ့နော်တစ်စက်ရှိတယ် freelance ကနေမှကိုယ်ပိုင်တင်းလေးဖြစ်ဖို့ freelance ကဘယ်နှစ်နှစ်လုပ်မယ်ဘယ်နှစ်နှစ်3နှစ်လုပ်မယ်3နှစ်ပြီးရင်ကိုယ်ပိုင်တင်းလေးဖြစ်အောင်ကြိုးစားမယ်ပြီးရင်ကိုယ်ပိုင် company ထောင်မယ်ကိုယ်ပိုင်လုပ်ငန်းရှင်ဖြစ်အောင်ကြိုးစားမယ်တစ်စက်တွေးပါ imagine တွေးပါရေးလုပ်တွေးလို့ဆိုတော့ကျွန်တော်ဥပမာလေးတစ်ခုပေးဦးမယ်ကျွန်တော်တို့လေယောက်ျားလေးတွေဆိုရင်ထားပါတော့အတန်းထဲမှာနော်တက္ကသိုလ်တက်ပြီလဲဆိုပါတော့အတန်းထဲမှာအရန်လှတဲ့မိန်းကလေးတစ်ယောက်တွေ့ရင်လေကိုနဲ့အားလှလိုက်တာဆိုပြီးတော့ကြည့်နေတယ်ငါနဲ့တော့မတန်ပါဘူးလေလို့တွေ့တယ်အဲ့တော့မတန်ပါဘူးတွေ့တော့သူနဲ့တော့တေချာပေါက်ခင်ဗျားနဲ့ရေးစားဖြစ်ပါမှာဟိုမှာကြိတ်ပြီးတော့ crash လုပ်နေတယ်ဟိုမှာမင်းသားရေးရှိမယ်မင်းသမီးရေးရှိမယ်ဟုတ်လားငါ crash မတန်ပါဘူးလေလို့စိတ်ထဲမှာတွေးထားတယ်ဘယ်တော့မှလည်းခင်ဗျားလည်းမတန်ဘူးလေအဲ့လိုပဲအလုပ်တစ်ခုကိုလည်းငါကဒီလို graphic designer မျိုး professional ဖြစ်နေတယ်ဒီလို client မျိုးရချင်လိုက်တာနိုင်ငံခြား client တွေရချင်လိုက်တာဟိုငါလည်းမတန်ပါဘူးလေလို့တွေးရင်တော့တကယ်ဘယ်တော့မှရလာမှာမဟုတ်ရေးကြီး imaging လုပ်ပါငါဘယ်လောက်ထိဘလို့လုပ်ငန်းရဲ့ logo ထိဘလို့လုပ်ငန်းရဲ့ကြော်ညာ design ကိုငါဆွဲနိုင်ရမယ်ရေး imaging လုပ်ပြီးရင်ကျွန်တော်ပြောခဲ့ပြီ plan do check act okay အဲ့တော့ခင်ဗျာ6လတစ်နှစ်လုပ်ခဲ့ပြီဆိုတော့နောက်တစ်ဆင့်သွားမယ် make a good portfolio လုပ်လို့ရသွားပြီဟုတ်ပြီနော် portfolio ခင်ဗျားရဲ့ portfolio ကောင်းလေးတစ်ခု PDF လေးနဲ့ပဲဖြစ်စေ video presentation နဲ့ပဲဖြစ်စေလုပ်လို့ရလာတယ်ခင်ဗျားလုပ်ခဲ့တဲ့ကိုယ့်ဘာသာကိုနာမည်ပေးပြီးလုပ်ခဲ့တဲ့ logo တွေပါမယ်တကယ်ချင်းကို free ဆွဲပြီးတဲ့ project တွေပါမယ်လူတိုင်းသုံးလို့ရတဲ့ icon လေးတွေတို့เนาะ emoji လေးတွေဆွဲပေးခဲ့တာလေးတွေ project တွေပါမယ်ခင်ဗျားနောက်ဆုံးရေးခဲ့တဲ့စာတွေကအစားစုပြီး design ပေါ်မှာမြင်ခဲ့တဲ့ရေးခဲ့တဲ့စာတွေကအစားစုထားလိုက်ပါစုပြီး make a good portfolio okay နောက်တစ်ခုက make your own website ဒါကတော့လေနည်းနည်းပေါ့နော်ရေးလုံးကိုယ့်ဘာသာကို website လုံးနိုင်ရင်တော့ကောင်းတာပေါ့နော်မလုံးနိုင်ရင်တော့အဲ့ဒါမှဆိုတော့ cost တစ်ခုရှိပါတယ်အဲ့တော့အဲ့ cost ကိုရင်းနိုင်တယ်ဆိုရင်ရှင်းပါနော်ဘာကြောင့်လဲကျွန်တော်ဒါကိုပြောရလဲဆို make your own website လို့လား social media မှာလည်းတင်လို့ရတာပဲဟုတ်လားတခြားအားတွေရှိရနော် design တွေတင်လို့ရတယ် Instagram လည်းရှိမယ်တခြားအများကြီးရှိအောင်ကိုယ်ပိုင် website ရှိဖို့လို့လားဆိုတော့လိုပါတယ်ဘာလို့လဲဆိုတော့ခင်ဗျားကိုပို့ပြီး impressive ဖြစ်ပါတယ်နော်ကိုယ်ပိုင် website တစ်ခုရှိတယ်ဆိုရင်ဘာလို့ business သမားတွေတော့များများလားကိုယ်ပိုင် website ရှိတဲ့လုပ်ငန်းကိုယ်ပိုင် website ရှိတဲ့ professional ကိုပို့ပြီးတော့ impressive ဖြစ်ပါတယ်ဒါကြောင့်မလို့ဒါလည်းလိုပါတယ်လို့ပြောနေတယ်ဒါပေမဲ့ cost ရင်းနှီးမြှုပ်နှံမှုအရန်စောတော့လည်းမလုပ်ပါနဲ့ကိုကဘာလို့မှလည်းမရသေးဘူးအဲ့ဒါကြီးကိုတော့ရင်းနှီးမြှုပ်နှံမတာပါနဲ့ကိုတကယ်လုံနိုင်ပြီး project တွေလည်းရပြီဆိုရင်ရနေပြီဆိုရင်တော့
make your own website ဖြစ်ဖို့ကြိုးစားကြည့်ပါ okay ဆိုတော့ကကျွန်တော်ခုနကပြောခဲ့တဲ့အချက်တွေအတိုင်းပဲ take your time on value website နော် social media မှာကျွန်တော်တို့ကမသုံးလို့လည်းမဖြစ်ဘူးသုံးရမယ်ဒါပေမဲ့ကျွန်တော်တို့ခဏကပြောသလိုပဲအကျိုးကျေးဇူးရှိအောင်သုံးတယ်ပြီးတော့ရင် social media မှာကိုယ်ရေးစရာရှိတာတင်စရာရှိတာ design ကိုတင်မယ်ရေးစရာရှိတာရေးမယ်လာပြီးတော့ကိုယ်လာပြောရင် reply ပြန်လုပ်မယ် okay ပြီးတော့ရင်ဘာလုပ်မလဲတခြား designer တွေရဲ့ profile တကယ်ချင်းနေနေလည်းစကားပြောရင်ပြောမယ်သူတို့ design တွေကိုကြည့်လေ့လာမယ်အဲ့တော့ပြီးတော့ကျွန်တော်တို့အချိန်ကြီးပုံနေသေးရင် video Facebook မှာရည်စရာကောင်းတဲ့ video တွေပါဒီမှာတော့အချိန်ကုန်တယ်ကျွန်တော်တို့နော် value website နော်တန်ဖိုးရှိတဲ့ website တွေမှာအချိန်ပို့သုံးပါဘယ်လို website တွေလဲဥပမာ YouTube Behance Dribble ArtStation နောက်ထပ်အများကြီးရှိပါတယ်အဲဒီကျွန်တော်တို့ designer တိုင်းသုံးတဲ့ website များဆိုပြီးကျွန်တော်တက် video လေးတစ်ခုလုပ်ပေးပါမယ်အခုဒီထဲမှာတော့ YouTube Behance Dribble ArtStation စတဲ့ website တွေမှာတွားလေ့လာပါအမြဲတမ်းလေ့လာပါเนาะအဲ့မှာအချိန်ကုန်ပါ YouTube မှာဆိုရင်ကျွန်တော်လိုပဲမြန်မာလိုပြောနေတဲ့ video တွေတခြား channel တွေရှိမှာပါเนาะကျွန်တော်တော့မသိဘူးအဲ့တော့အဲ့လိုဒီပါ like လေ့လာပါနားထောင်ပါ like လုပ်ကြည့်ပါ okay ဒီလိုဖြစ်လာပြီဆိုရင်ခမားက6လတစ်နှစ်အတွင်းမှာတောက်လျှောက်ပုံမှန်လုပ်လာတယ်ဆိုရင်တေချာပေါ့ခမားကို graphic design လုပ်နေတယ်အဲ့ချင်တဲ့လူတွေပေါ်လာလိုက်မယ်ပေါ်လာပြီလား portfolio လည်းခမားပြစရာအဆင်သင့်ရှိနေပြီ website လုပ်ခဲ့ရင် website ပါပြထားမယ်ပြီးရင်ကျွန်တော်တို့အဲ့ဒီမှာ make your design price do your best for paid project စလုပ်တော့မယ်ပတ်စံတောင်းပြီးတော့ပတ်စံယူပြီးတော့ local project တွေခင်ဗျားစလုပ်လို့ရပါပြီပြီးတော့ပြီလားနောက်ဆုံးတစ်ဆင့်ကြံပါသေးတယ်အဲ့ဒါပါလေပထမဆုံးချက်ပါပဲ learn and create okay ဒီစင်တွေကိုပုံမှန်ကျွန်တော်ပြောသလိုပဲလုပ်နေမယ်ဆိုရင်ခင်ဗျားသိကြပါဦးအချိန်တစ်ခုယူပါ6လတန်လေးတနေ့တန်လေးအချိန်တစ်ခုယူပြီးအဲ့ဒီအချိန်မှာသိကြပါဦးခင်ဗျားဟာ9 to 5 job ထဲကနေပြီးတော့ထွက်ပြီးတော့ကိုယ့်ဘာသာကိုအေးစစ်စစ်9 to 5 job က income နဲ့တော့မှပိုများတဲ့ဝင်ငွေရှာပြီးတော့ freelance designer အဖြစ်ရပ်တည်လို့ရပါပြီ okay အဲ့တော့ကျွန်တော်တို့ exercise ကိုပဲဆက်သွားကြတာပေါ့နော်မင်္ဂလာပါကျွန်တော်တို့ design story ကနေပြန်လည်ကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်ဒီ skin retouch ပေါ့နော် Photoshop မှာ skin retouch လုပ်တဲ့ပုံစံလေးကိုကျွန်တော်မျှဝေပါမယ်အဲ့တော့ကျွန်တော် Photoshop 2021မှာ new feature တွေပါလာပါတယ်เนาะဒီ filter လေးပါလာတယ်အဲ့ filter လေးကိုကျွန်တော်အရင်လုပ်ပြပါမယ် okay ကြည့်ပါကျွန်တော်ဒီမှာ skin smoothing ကို on လိုက်ပါမယ် okay ခဏလေးစောင့်ပြောင်းသွားပြီเนาะအဲ့တော့အရန်လွယ်ပါတယ်เนาะအရန်လွယ်ပါတယ်ဒီမှာဆိုရင်သွား blur နဲ့ smoothing နဲ့ကိုကျွန်တော်တို့ချိန်လို့ရမယ်ချိန်ပြီးပြီဆိုရင်ဒီဘက်မှာကြည့်ပါမှာ on before နဲ့ after နဲ့ပြောင်းသွားတာလေ okay เนาะဟုတ်ပြီကျွန်တော်တို့ဒီမှာဆိုရင်ဒီဘက်ဘေးမှာ new layer နဲ့ခေါ်မလားเนาะဒီမှာရှိပါတယ်เนาะနောက် smart filter နဲ့သွားမလားเนาะတိုက်တာကြီးပါเนาะအဲ့မှာကျွန်တော်က new layer နဲ့ okay နှိပ်လိုက်ပါမယ် so ဒီမှာကြည့်ပါ skin ဒါ smooth လုပ်ထားတယ်okay เนาะကျွန်တော်ဒီမှာ new layer ကို off လုပ်လိုက်မယ်ဒါ before ဒါ after okay ကျွန်တော်နောက်တစ်ခုလုပ်ပြမယ်ဒီတစ်ခါကျတော့ကျွန်တော်တို့တကယ်เนาะ high end skin smoothing ကိုဘယ်လို detail လုပ်မလဲကျွန်တော်ရှင်းပြပါမယ်အဲ့တော့ကျွန်တော်ကပုံမှန်ဆိုရင်တော့เนาะကျွန်တော်တို့ဒီ healing brush လေးနဲ့ကျွန်တော်စလုပ်ကြမယ်เนาะကျွန်တော်ကတော့အခုPhotoshop 2021မှာ
features အသစ်တစ်ခုပါလာတော့ကျွန်တော်အဲ့ဒါကိုအရင်စသုံးကြည့်မယ်ပြီးမှကျွန်တော်တို့ step by step ကျွန်တော်ဆက်သွားမယ်အဲ့တော့ထုံးစံတိုင်း skin smoothing ကိုကျွန်တော်ပေးလိုက်မယ်ဘာမှမပြောင်းလဲဘူးကျွန်တော်ဒီလောက်ပဲထားမယ်ကျွန်တော် new layer နဲ့ okay နှိပ်လိုက်မယ်နော်ဒါဆိုရင်တစ်ချက်ကြည့်ကြည့်မယ် before after okay အရင်မပြောင်းလဲတော့เนาะကျွန်တော်ကိုယ့်ဘာသာကိုကျွန်တော် detail ပြီးမှပြင်မယ်အဲ့တော့ဒီ background ကိုကျွန်တော် control J နှိပ်လိုက်မယ်အဲ့ background နဲ့ဒီ layer နဲ့ကိုကျွန်တော် control E merge လုပ်လိုက်မယ်เนาะ okay ဒါကအဲ့တော့ပြီးတော့ရင်ကျွန်တော် control J layer နှစ်ခုကျွန်တော်ထပ် copy ကူတယ်เนาะကူပြီးတော့ရင်ကျွန်တော်ခဏတော့ဒါက new feature เนาะ new feature ဒီနှစ်ခုက layer နှစ်ခုရှိရเนาะကျွန်တော် layer နှစ်ခုကိုကျွန်တော်လုပ်တဲ့ပုံစံလေးရှင်းပြမယ်ကျွန်တော်က skin color ကို layer တစ်ခုထားမယ်เนาะ skin color ကို layer တစ်ခုထားမယ် skin texture ကို layer တစ်ခုခွဲမယ်ခွဲပြီးမှကျွန်တော်ပြင်မယ်เนาะအဲ့တော့ကျွန်တော်ဒီမှာကျွန်တော်ဒါကိုခဏပိတ်ထားမယ်เนาะအဲ့တော့ကျွန်တော်ဒီမှာကြည့်ပါเนาะဒီမှာသူ့ရဲ့ skin မှာ texture တွေဒီဟာတွေကိုကျွန်တော်ဖျောက်မယ်เนาะဒီအဆက်တွေအဲ့တော့ကျွန်တော်ထုံးစံတိုင်း healing brush ပေါ့เนาะ healing brush เนาะဒီဟာလေးက healing brush တူနဲ့ကျွန်တော်ဖျောက်မယ်ဆိုရင်ကျွန်တော်တို့ကကျွန်တော်လုပ်တဲ့ပုံစံကတော့เนาะသူများတွေဆိုရင်တော့ဒီမှာဒီ layer တစ်ခုထဲမှာပဲ order နဲ့တစ်ချက်နဲ့ဒီကိုတစ်ချက်နဲ့ဖျောက်တာပေါ့เนาะကျွန်တော်ကအဲ့လိုမဖျောက်ချင်ဘူးကျွန်တော် layer တစ်ခုခေါ်မယ်เนาะ layer အသစ်တစ်ခုခေါ်မယ်ဘာကြောင့်လဲဆိုတော့ဒီ layer ထဲမှာပေါင်းမှာပေါ့เนาะပေါင်းသွားလို့ကျွန်တော်တို့မှားသွားရရှိရင်နောက်ပြန်ဆုပ်တစ်ခါတလေကြာရင် history live ဖို့တော့ခတ်သွားပြီဆိုရင်ကျွန်တော်တို့ကပြန်အသစ်ကပြန်စနေရတယ်เนาะအဲ့တော့ကျွန်တော်ဒီမှာ layer အသစ်ခေါ်မယ် layer အသစ်ခေါ်ပြီးကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ sample မှာ color and blue ကိုရွေးရမယ် okay เนาะ color and blue okay color ဆိုတာဘာလဲဆိုတော့ဒီ color layer ကို fail လုပ် blue ဆိုတာကကျွန်တော်တို့ order နှိပ်ပြီးတော့ခေါ်ထားတဲ့အချိန်မှာ blue layer ဒီအောက်က layer ကနေခေါ်မှာ okay เนาะအဲ့တော့ကျွန်တော်ဒီမှာ order နှိပ်ထားရเนาะကျွန်တော် order နှိပ်ထားပြီးတော့ကျွန်တော်ဒီမှာဖျောက်လိုက်တယ်ဒီအဆက်ကိုဒီမှာနေပြီးတော့ဒီမှာဖျောက်လိုက်တယ်အဲ့တော့ဒီမှာအဆက်20ပျောက်သွားတယ်အဲ့အဆက်20ကကျွန်တော်ဒီမှာကြည့်ပါဒါတွေအားလုံးပြင်လိုက်ရင်ဒီထဲမှာရှိတာပါเนาะအဲ့တော့ကျွန်တော်ပြင်ရတာလွယ်သွားပြီဒီ layer မှာအဆက်တော့မဖြစ်တော့ဘူးเนาะ okay အဲ့ဒီတိုင်းနဲ့ကျွန်တော်ဆက်ဖြောက်သွားမယ်เนาะအဲ့တော့ကျွန်တော်ဒီမှာကျွန်တော်ပြင်တဲ့ဟာလေးကိုတော့အချိန်အကြာကြီးစောင့်မနေအောင်ကျွန်တော်နည်းနည်းစပိမြန်လိုက်ပါတယ်အဲ့တော့ဒီ order ကိုနှိပ်ရမှာမပြင်းပါနဲ့เนาะအဲ့တော့ order နှိပ်တဲ့အချိန်မှာသူနဲ့နီးစပ်ရာကsmooth ဖြစ်တဲ့နေရာလေးကို order ထောက်မယ်ပြီးရင်အဆက်ပုံမှာ click တစ်ချက်ထောက်မယ်အဲ့ပုံစံနဲ့ပြင်မှာဖြစ်ပါတယ်စိတ်ရှည်ရပါတယ်เนาะစိတ်မရှိဘူးမရပါဘူး skin retouch လုပ်တဲ့ photo manipulate လုပ်တဲ့လူတွေ background ဖြတ်မဲ့လူတွေတော်တော်များများကစိတ်မရှိကြတာများပါတယ်စိတ်မရှိအဲ့အလုပ်ကိုမလုပ်တာအကောင်းဆုံးပဲဒီအလုပ်ကတကယ်စိတ်ရှိရပါတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်လည်းပြင်းတယ်အမှန်တိုင်းပြောရရင်ဒါခင်ဗျားတို့ပြဖို့အတွက်ဒါလုပ်ပြရတယ်နော်โอเคဒါဆိုရင်ရပါပြီโอเคကျွန်တော်တို့အခုဆိုရင်ကျွန်တော်ဒီမှာ layer 1ထဲမှာကျွန်တော်တို့ကနော်အဲ့ကျွန်တော်တို့ dots လေးတွေအဆက်လေးတွေကိုဖျောက်သွားတာပေါ့နော်ဖျောက်သွားဒီမှာကြည့်ပါနော်ဒါ layer 1ပေါ့နော်โอเคကျွန်တော်မဖျောက်ခင်ကဒါဒီပုံစံရှိတယ်ဖျောက်ပြီးတော့ဒီလိုဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒါကအားလုံးလုပ်ပြီးသွားပြီ okay သွားပြီเนาะကျွန်တော်မှန်သွားပြီဆိုရင်ကျွန်တော်က layer 1နဲ့ layer 0ကိုเนาะဒီအောက်က layer ကိုအခုချိန်ကျမှပေါင်းမှာပေါ့เนาะကျွန်တော်ဒီ layer 1ကိုအသစ်မခေါ်ခဲ့ဘူးဆိုရင်တော့ပေါင်းရမှာလို့ဒါပေမဲ့မှားသွားခဲ့ရင်ကျွန်တော်အစပြန်စရတတ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်မအဲ့လိုဖြစ်အောင်เนาะအဲ့တော့ကျွန်တော်ဒီလိုလုပ်လိုက်တယ်အဲ့တော့ဒီဟာကိုအခုပေါင်းလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပထမဆုံး original ဟုတ်တယ်เนาะပြီးတော့ရင်ကျွန်တော်တို့ Photoshop ရဲ့ new features เนาะဒီမှာ new filters တဲ့ skin smooth ကိုသုံးထားတယ်သုံးလိုက်တဲ့အခါမှာဒီလိုဖြစ်သွားတယ်
ပြီးတော့ကျွန်တော်ဘာလာကျွန်တော် healing brush နဲ့ဒီအဆက်တွေကိုမျက်နှာပေါ်အဆက်တွေကိုကျွန်တော်ဖြောင်းလိုက်တော့ဒီလိုဖြစ်သွားပြီဟုတ်ပြီနော် Okay ကျွန်တော်ကအခုဒီမှာlayer 1နဲ့အခု new features နဲ့ပေါ့နော်ဒါကတော့ကျွန်တော်ပြဖို့အတွက်ပဲ new features လေးကိုပြဖို့အတွက်ပဲထားတာဆိုတော့လုပ်ခဲ့တာဆိုတော့ကိစ္စတော့မရှိတော့ဘူးကျွန်တော်ပေါင်းလိုက်လို့ရပြီဟုတ်ပြီနော်အဲ့တော့ဟုတ်ဒါဆိုရင်ဒါပထမအဆင့်ပြင်ပြီးပြီပေါ့နော်အဲ့တော့ဒုတိယအဆင့်ကျွန်တော်သွားမယ်နော်ဒုတိယအဆင့်သွားမယ်ဒုတိယအဆင့်သွားမယ်ဆိုတော့ကျွန်တော်ဘော copy ကူးထားတယ်ခဏပြန်ဖြောက်လိုက်ပြီနော်ကျွန်တော်ပြန်ပြီး copy ကူးမယ် control J နှစ်ခါနှိပ်လိုက်ပဲဆို layer 1 copy ထွက်လာပြီနော်အဲ့တော့ကျွန်တော်ကဒီမှာကဒီ layer ကို skin color လုပ်ပေးမယ်နော်ဒီ layer ကိုကျတော့ skin texture လုပ်ပေးမယ်အဲ့တော့ကျွန်တော် layer နှစ်ခုခွဲမယ်နော် layer နှစ်ခုခွဲလိုက်ပါအဲ့တော့ skin color ကြီးပဲရချင်တယ်ဆိုရင်ကျွန်တော်ပိတ်ထားမယ် skin color ကြီးပဲရချင်ဆိုရင်ကျွန်တော်တို့က filter ထဲမှာ Gaussian blur တွေက Gaussian blur ကိုသွားမယ် okay ဘယ်လောက်ထိကျွန်တော်တို့နော်ဝါမှာလဲဆိုတော့ကျွန်တော်က color ပဲလိုချင်တာဒီလေးရအဲ့တော့ဒီမှာ texture ရှိနေတဲ့နေရာတွေမှာထောက်ကြည့်လိုက်ပါနော်ဒီ texture လေးကျွန်တော်ဖျောက်ပြချင်တယ်နော်အဲ့တော့ပျောက်သွားတဲ့အချိန်ထိကျွန်တော် blur ပေးမယ်ဒါဆိုရင်တော်တော်ပျောက်သွားပြီ okay နော် okay ကျွန်တော် net လိုသေးတဲ့ထင် maybe 6.5 နော်ကျွန်တော် blur ပေးလိုက်ပြီး okay ဟုတ်ပြီနော်ပြီးတော့ရင်ကျွန်တော်အပေါ်က layer က texture ပဲလိုချင်တာနော် texture ပဲလိုချင်တာ skin texture ပဲလိုချင်တာအဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော် image ထဲမှာ apply image နော်ကျွန်တော် substrate နှုတ်ပြမယ်နော်နှုတ်ပြမယ်ဆိုတော့ကျွန်တော်ဘယ်အားနေဘယ်အောင်နှုတ်ပါလဲဆိုတော့ဒီအောက်က layer ပေါ့နော်ဒီအောက်က layer ကဘာ layer လဲ skin color အဲ့တော့ကျွန်တော် merge မဟုတ်ဘူးကျွန်တော် skin color ကိုရွေးမယ်နော် skin color ကိုရွေးပြီးသွားရင်နော်ဒီမှာကြည့်ပါ skin color ကိုရွေးမယ်ဒီမှာ blending mode မှာအများကြီးရှိရနော်အများကြီးရှိတယ်အဲ့ထဲမှာကျွန်တော်နှုတ်မှာဆိုတော့ substrate ပေါ့နော် okay ပြီးသွားရင်ကျွန်တော်ဒီမှာ scale က2 offset 128နော် offset ကoffset ဆိုတာကျွန်တော်တို့256ပေါ့နော်0ကနေစရင်255မှာအဆုံးပါပေါ့နော်255ကအများဆုံးပဲ255အထိသွားမယ်ဆိုရင်အရန်လင်းထွက်သွားမယ်နော်0ကအမှောင်ဆုံး255ကအလင်းဆုံးဖြစ်မယ်ကျွန်တော်ကကြားထားမယ်ဖြစ်တဲ့အတွက်128နော် offset ကို128ပေးလိုက်မယ် okay ကျွန်တော် okay နေလိုက်မယ်နော်ဆိုကြည့်ပါဒီမှာဒီ color ဒီမှာဆိုရင်လုံးဝ skin color မပါဘူး texture ပဲပါလာတယ် skin ရဲ့ texture ပဲပါလာတယ်နော် skin ရဲ့ texture ဆိုတော့ဥမာနှာခေါင်းဆိုရင်ဒီမှာနှာခေါင်းရဲ့ texture ဖြစ်ဖို့အတွက်လိုအပ်တဲ့ texture ပေါ့နော်နှာခမ်းဆိုရင်နှာခမ်းရဲ့လိုအပ်တဲ့ texture စပယ်လို့ဆိုပဲ color လုံးဝမပါတော့အဲ့တော့ဒီနှစ်ခုပေါင်းပြီးတော့ဒါနဲ့အတူတူပဲ okay bluetooth ကလည်းဆိုတော့ကျွန်တော်ပြမယ် skin texture မှာ blending mode ပါနော် blending mode မှာကျွန်တော် linear light ကိုပေးမယ်okay linear light နော်ပေးလိုက်ရင်ဒီမှာကြည့်ပါကျွန်တော်ဒီနှစ်ခုကိုကျွန်တော်နှလုံးပိတ်လိုက်မယ်နော်အောက်က layer တစ်ခုရှိတယ်အတူတူပဲတွေ့ရဒီနှစ်ခုကိုပြန်ဖွင့်လိုက်မယ်ဘာမှမကွာဘူးအောက်က layer နဲ့အတူတူပဲဟုတ်တယ်နော်အဲ့တော့ကျွန်တော်တို့က skin color နဲ့ skin texture ကိုခွဲပြီးမှကျွန်တော်နော်ခွဲပြီးမှကျွန်တော်တို့ဒီ skin ကိုပို့ပြီး smooth ဖြစ်အောင်ကျွန်တော်တို့ပြင်မယ်okay ကျွန်တော်ပြင်တဲ့ပုံစံလေးပြောမယ်အဲ့တော့ကျွန်တော်လောတဲ့ skin texture ကိုကျွန်တော်ကnormal ပဲပြန်ပြောင်းကြည့်မယ်နော် normal ပဲပြန်ပြောင်းကြည့်မယ်ပြီးတော့ရင်ကျွန်တော်ကဘာလုပ်ချင်လဲဆိုတော့ sorry curve နော် curve မှာကျွန်တော်ဒီသူ့မှာရှိနေတဲ့ texture တွေကိုပို့ပြီးပုံအောင်လို့ကျွန်တော်ဒီလိုဆွဲချလိုက်မယ်ဒါဆိုရင်မြင်ရနော်ထင်းထင်းရှားရှားမြင်ရပြီကျွန်တော် okay ကျွန်တော်လာပိတ်လိုက်အဲ့တော့ဒီ curve ကကျွန်တော်အခုပြင်တဲ့အချိန်မှာမြင်ရအောင်ပို့ပြီးတော့ထင်ရှားအောင်လုပ်လိုက်တာနော်ပြီးရင်ကျွန်တော်ပြန်ဖြုတ်ပြင်ပါဦးနော် okay skin texture ရဲ့အပေါ်မှာကျွန်တော် layer တစ်ခုလုပ်မယ်နော်အဲ့ဒါကိုကျွန်တော်texture ကိုကျွန်တော် smooth ဖြစ်အောင်လုပ်မယ်
ဟုတ်ပြီပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီ layer နှစ်ခုကြားထဲမှာ order လေးနှိပ်ပြီးတော့ကျွန်တော်ဒီလိုလုပ်လိုက်မယ်နော်အဲ့လိုလုပ်လို့ရှင်းအဖြစ်နော်သူကဒီပုံမှာ effect ရောက်ပြီနော်ဟုတ်ပြီကျွန်တော်ဘာလုပ်မလဲဆိုတော့ color picker လေးယူမယ်ဟုတ်ပြီနော် color picker လေးနဲ့ကျွန်တော်ဒီမှာ 5/5 average 3/3 average เนาะ point symbol ဒါတွေရှိရเนาะ point symbol ဆိုတာက1 pixel ထောက်လိုက်တဲ့ကိုထောက်လိုက်တဲ့เนาะကိုထောက်လိုက်တဲ့ color pick ထောက်လိုက်တဲ့အဲ1 pixel ထဲမှာရှိတဲ့အကြောင်းကိုသူကထုတ်ပေးမှာ 3/3 ဆိုရင်အဲ့မှာ3 pixel ပတ်လေတဲ့က average color ကိုထုတ်ပေးတာเนาะ okay ကျွန်တော် 5/5 ရေးမယ်ဒီမှာကျွန်တော် current layer မဟုတ်ဘူး current and blue current blue ဆိုတော့ကျွန်တော်ဒီမှာ blue ကအရာကိုထုတ်ပေးပါဟုတ်ပြီနော်ကျွန်တော်ဒီမှာကြီးဒီလိုထောက်လိုက်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာဒါကိုထောက်ပြီးတော့ကျွန်တော် brush tool ယူလိုက်မယ် okay brush tool ယူပြီးတော့ရင်ကျွန်တော်က soft brush နော် soft brush hardness က 0% okay flow က 100% opacity ကကျွန်တော်တို့opacity ကကျွန်တော်တို့အနည်းနဲ့ပြောင်းနေမှာเนาะအဲ့တော့ကျွန်တော်ကဒီမှာဆိုရင်90ပတ်ဝန်းကျင်လောက်နဲ့စမယ်အဲ့တော့ဒီပုံမှာကျွန်တော်ဒီမှာကျွန်တော်ဒီလို smooth ဖြစ်အောင်လုပ်လိုက်မယ်โอเคကျွန်တော်ဒီလိုလုပ်လိုက်ခြင်းအပြင်ဘာပြောင်းသွားလဲကျွန်တော်ကြည့်ချင်တယ်ဆိုရင်ကျွန်တော်လောလောဆယ်ဒါမြင်တောင်လုပ်တာကခဏပြန်ပိတ်မယ် skin texture ကိုသွားမယ်ကျွန်တော် linear line ကိုပြီးလိုက်ရင်ဒီမှာကြည့်ပါခင်ဗျားရဲ့ဒီမှာအခုကျွန်တော်လုပ်လိုက်တဲ့ skin ကလုံးဝပြောင်းသွားပြီဟုတ်ပြီနော်အဲ့တော့ high end skin touch ဖြစ်ဖို့တဲ့အဲ့ဒါပြီးသွားရင်ကျွန်တော်ဒီမှာ layer ခွဲပြီးတော့လုပ်ပေးထားတဲ့အတွက်ကိုကအလောက်မလိုဘူးဆိုရင် short လို့ရပါတယ်short လို့ရပါတယ်နည်းနည်းเนาะဒါဆိုရင်ဒီမှာကြည့်21ဆိုရင်တော်တော်အောက်ကဟာပဲပေါ်လာပြီเนาะ okay ဟုတ်ပြီเนาะအဲ့ဒီတိုင်းနဲ့ကျွန်တော်ပြင်ပါမယ်အဲ့တော့ကျွန်တော်ဒီမှာ linear line ကိုကျွန်တော် normal ပြန်ပြောင်းလိုက်မယ်ဟုတ်ပြီเนาะဒီဟာကိုပြန်ဖွင့်လိုက်မယ်ဟုတ်ပြီပြီးတော့ရင်ကျွန်တော်ခု 91% နဲ့စပြီးပြင်လာပါเนาะပြီးတော့ရင်ကျွန်တော်ဒီဘက်တွေကြာရင်ကျွန်တော် percentage short ပြီးတော့ opacity percentage ကို short ပြင်သွားမယ်ဟုတ်ပြီเนาะ okay ကျွန်တော်ထုံးတဲ့တိုင်းပဲเนาะစိတ်လေးနည်းနည်းရှည်ပါစိတ်လေးနည်းနည်းရှည်ဖို့လိုပါတယ်ကျွန်တော်တို့ဒီတချို့စပင်လေးတွေနည်းနည်းလေးပြက်လို့ရတဲ့စပင်မျိုးဆိုရင်ပြက်သွားလို့ရတယ်เนาะပြက်လို့မရတဲ့စပင်ဆိုရင်ကျွန်တော်တို့အဲ့စပင်လေးကိုမပအောင်ကျွန်တော်စိတ်ရှိနဲ့ဘိန်းသားလေးတွေကိုကပ်ပြင်ရပါတယ်ပြီးရင်ကျွန်တော်လိုအပ်တဲ့ဒီစပင်သားရောက်သွားပြီဆိုရင်ဒါလူတိုင်းရတော့လားနော် skin texture ကနည်းနည်းတော့ကြံကြတာပဲအဲ့တော့ပါမှလည်းအဲ့ဒီသပင်သားမှာရှိနေတဲ့ skin ကလုံးဝပြောင်းနေရင်လည်းဒါသဘောမကျတော့ဘူးဟုတ်ပြီနော်အဲ့တော့ကိုလိုအပ်တဲ့နေရာမှာ opacity ကို short လိုက် opacity ကိုပြန်တင်လိုက်နဲ့ကျွန်တော်တို့ retouch လုပ်မှာဖြစ်ပါတယ်အဲဒါဆိုရင်ကျွန်တော်ဒီစပင်နားလေးတွေကိုမပေါအောင်ဒီပြီးရင်အဲ့တော့ကျွန်တော်ဒီမျက်ခုံးမွေးရှိမယ်မျက်တောင်လေးရှိမယ်เนาะအဲ့ဒါတွေကိုမပေါအောင်ကျွန်တော်တို့သတိထားရမယ်ပါသွားရင်စပင်မှာပျောက်သွားမှာပေါ့เนาะအဲ့ဒါဆိုရင်စပင်မှာပျောက်သွားရင်ကျွန်တော်တို့တကယ်လို့လုံးဝအဲ့နေရာတွေကို smooth တအားဖြစ်နေတယ်ဆိုတော့စပင်ကိုပါဖုံးအောင်လုပ်သွားလိုက်ပြီးသွားရင်ကျွန်တော်တို့ hair brush ရှိပါတယ်เนาะ hair style brush တွေရှိတယ်အဲ့အလေးနဲ့စပင်ကိုပြန်ထည့်သွားလို့လည်းရပါတယ်အဲ့တော့စိတ်ရှိနဲ့ပြင်ကြည့်ပါเนาะစိတ်မရှိလို့လည်းမရပါဘူးเนาะအဲ့တော့ပြီးတော့ကျွန်တော်ဒီမျက်နှာတစ်ခုလည်းပြင်လို့လည်းမရဘူးကျွန်တော်တို့သူ့ရဲ့ skin ပေါ်နေတဲ့နေရာကြီးပေါ့เนาะဥပမာဓာတ်ပုံထဲမှာလက်ပါမယ်လေပင်လည်းပါပေါ်နေမယ်ဆိုရင်အဲ့ဒီ skin တွေကိုပါသတိထားပြီးတော့ညီအောင်လိုက်ပြင်ဖို့လိုပါတယ်မျက်နှာကြီးပဲပြင်ပြီးတော့ကျွန်တဲ့နေရာတွေမေ့ချန်နေလို့လည်းမရပါဘူးเนาะပြီးရင်ကျွန်တော်တို့ zoom in zoom out အများအားချိန်ပြီးတော့လုပ်ပါ
ကျွန်တော်တို့ဒီဟန်တော်ကဒီ texture smooth ကို layer ကိုသူ့ရဲ့ blending mode ကိုကျွန်တော် normal မှာလည်းထားပြီးပြင်လို့ရတယ်လို့เนาะ linear light blending နဲ့လည်းပြင်လို့ရပါတယ် okay ပြင်ပြီးတော့ရင်ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်เนาะဘာတွေပြောင်းလဲသွားပြီလဲဟုတ်ပြီเนาะအဲ့တော့ကျွန်တော်ကဒီအရာကြီးကိုမလိုတော့ဘူးပြန်ဖြတ်လိုက်မယ်ဒီ၃ခုကိုကျွန်တော် control G နဲ့ group လေးကိုထည့်လိုက်မယ်เนาะအဲ့တော့ကျွန်တော်ဒီဟာကိုကျွန်တော်ဒီမှာအားလုံးပိတ်လိုက်မယ်ဆိုရင် original ပုံမြင်ရမယ်ဟုတ်ပြီเนาะပြီးတော့ရင်ကျွန်တော်တို့ပထမအဆင့်မှာကျွန်တော်တို့ filter လေးက new york filter ကိုသုံးတယ်ပြီးရင်ကျွန်တော် healing brush နဲ့ဒီ spot တွေဖြောင်းလိုက်တယ်ဆိုဒုတိယအဆင့်ရောက်လာတယ်เนาะကျွန်တော်နောက်ဆုံးလုံးဝ skin ကို smooth ဖြစ်အောင်ကျွန်တော်ထပ်ပြီးတော့ထပ်ပြင်လိုက်တယ်ဒီလိုဖြစ်သွားတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့တရားကိုဒီ group ထဲမှာကျွန်တော်ဒီ texture smooth ပေါ့နော်ဒီ texture smooth ကိုကျွန်တော် adjust လုပ်လို့ရပါတယ်เนาะကျွန်တော်တို့ဥမာ52ပဲထားမယ်ဆိုရင်ရပါတယ်เนาะဒီမှာဆိုရင် 52% ပါနော်အဲ့ကိုကလုံးဝတချို့ texture ကိုကြိုက်တယ်เนาะ texture ပါတော့ကြိုက်တယ်တချို့ကကျတော့လုံးဝ smooth ဖြစ်ချင်တယ်เนาะ smooth ဖြစ်ချင်တယ်ဆိုတော့တချို့ဆို 100% ဖြစ်ပဲပေါ့နော် okay ကိုစိတ်ကြိုက်ထားလို့ရပါတယ်เนาะဟုတ်ပြီအဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီမှာ texture ရဲ့เนาะ skin texture ရဲ့ skin color ရဲ့အဲ့ဒီနှစ်ခုကြားထဲမှာကျွန်တော်တို့ဘာလုပ်လို့ရလဲဆို layer တစ်ခုခေါ်ပြီးဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့color picker လေးနဲ့ကိုလိုချင်တဲ့ color ကိုထောက်ပြီး brush tool နဲ့เนาะ flow ကိုကျွန်တော်တို့လုံးဝအနှိမ့်ဆုံးပေါ့နော်အနှိမ့်ဆုံးကျွန်တော် maybe 2เนาะ 2% 3% เนาะကျွန်တော်နည်းနည်းများပြီးပြမယ်เนาะကျွန်တော်ကတော့လောလောဆယ်ဒီနေရာမှာဆိုရင်เนาะမကြည့်ပါဒီနေရာအယောင်တူမျိုးပြောင်းတယ်ကျွန်တော်အဲ့ဒါကိုပြင်ကြည့်မယ်အဲ့တော့ဘယ်အယောင်ထည့်မလဲဆိုတော့ကျွန်တော်ဒီနာကပေါ့နော်ဒီနာက color ကိုကျွန်တော် brush tool နဲ့ကျွန်တော်ထည့်မယ်အဲ့တော့ကျွန်တော်ဒီမှာ obsidian ကို 100% ပေးလိုက်မယ် flow ကိုကျွန်တော်ထပ်လျှော့မယ် full နော်ဒီမှာကြည့်နည်းနည်းလေးအယောင်ကျသွားတယ်ပြေးသွားပြီနော် okay အဲ့ဒီနည်းနဲ့ကျွန်တော်ဒီကိုလိုချင်တဲ့နေရာကို make up လိမ့်နေလိမ့်တယ်လို့လိမ့်တယ်လို့လုပ်လို့ရတယ်နော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီ group ကိုကျွန်တော်ခဏပြန်ပိတ်ထားမယ်နော်ကျွန်တော်ဒီမှာ adjustment မှာ brightness and contrast ကိုသွားမယ်နော်သွားပြီးရင်ကျွန်တော်okay လောက်ပြီးသွားပြီဆိုရင်ကျွန်တော်မလုပ်မလဲဆိုတော့ဒီ adjustment ရဲ့ဒီမှာ click တစ်ချက်နေမယ်နော် click တစ်ချက်နေပြီး control I နေလိုက်မယ်နော် control I က invert ပေါ့နော်ပြောင်းမြန်ဆိုလိုက်တာအဲ့တော့ကျွန်တော်ဒီမှာ black ဖြစ်နေရင် black ဖြစ်နေတဲ့နေရာမှာသူက effect မဖြစ်ဘူး white ဖြစ်တဲ့နေရာမှာပဲ effect ဖြစ်ပါဟုတ်တယ်နော်အဲ့တော့ကျွန်တော် brush tool ယူမယ်ကျွန်တော်တို့ foreground color ကအဖြူဖြစ်ရမယ်နော် brush tool ယူမယ်ကျွန်တော်ဖြူစေခြင်းတဲ့နေရာတွေကိုကျွန်တော်လင်းစေခြင်းတဲ့နေရာတွေကိုကျွန်တော် light လင်းလို့ရသွားပြီအဲ့တော့ကျွန်တော်ဒီမှာ brush tool ကိုသေးသေးလေးထားမယ်ကျွန်တော်ဒီနေရာလေးတွေဆိုရင်ကျွန်တော် flow ကို 100% ပါမယ်ဟုတ်ပြီနော်ပြီးတော့ကျွန်တော် X နော် X နှိပ်လိုက်မယ် X နှိပ်ခြင်းဟာ foreground နဲ့ background ကိုချိန်တာနော် X နှိပ်လိုက်ရင်ကျွန်တော်ဒီမှာ black ပြန်ဖြစ်သွားတဲ့အတွက်ကျွန်တော်ပြန်ဖြတ်လို့ရတယ်ဟုတ်ပြီနော်ပြီးတော့ရင်ကျွန်တော်ဒီမှာမျက်လုံးကိုလည်းကျွန်တော်ဒီမှာ X ပြန်နှိပ်လိုက်မယ်နော်
so ကျွန်တော်ဒီ layer ကိုကျွန်တော်ပိတ်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်မယ်ဟုတ်ပြီနော်ဒီလိုလေးဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ဒါအသေးစိတ်လေးပေါ့နော်ပြီးရင်ကျွန်တော်နောက်တစ်ခု adjustment မှာကျွန်တော်က curve နော်ဒီ curve ကိုကျွန်တော် share ကိုနော်ကျွန်တော် share ကို short ကျင်တယ်ဆိုပါလို့ကျွန်တော်ကဒီမှာဒါလေးကိုနှိပ်ပြီးကျွန်တော် share ဘယ် share ဘယ်နေရာမှာ short ကျင်လဲပေါ့နော်ကျွန်တော်ကြည့်ကြည့်ပါနော်ကျွန်တော်ဒီမျက်နှာမှာဆိုရင်ဒီမှာ share ရှိရကျွန်တော်ဖိထားလိုက်မယ်နော် mouse ကိုဖိထားပြီးတော့အပေါ်နည်းနည်းတင်သွားရင် share ကရော့မယ်အောက်ကိုချရင် share ကပုံပေါင်းမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် link ကျင်တဲ့ဆိုရင်ကျွန်တော်နည်းနည်းတင်မယ် okay တင်ပြီးတော့ရင်ကျွန်တော်ထုံးတဲ့တိုင်းပဲဒီဟာကိုကျွန်တော် control I နှိပ်လိုက်မယ်ဟုတ်ပြီနော် I နှိပ်ပြီးကျွန်တော် brush tool ပြန်ယူမယ် brush tool ပြန်ယူပြီးသွားရင်နော် brush tool ပြန်ယူပြီးသွားရင်ကျွန်တော် foreground ကအဖြူဖြစ်ရမယ်နော် okay နော်ကျွန်တော်ဒီမှာ flow ကိုနည်းနည်း short မယ်okay ကျွန်တော်ဒီအကြည့်လိုက်မယ်ပေါ့ပြီနော်ဒီလိုဖြစ်သွားပြီနော် okay နောက်တစ်ခါကျွန်တော်တို့ဒါအားလုံးလုပ်ပြီးသွားရင်ကျွန်တော်ဒါအားလုံးကို control G ထပ်ဖွဲ့လိုက်မယ်နော် control G group ဖွဲ့လိုက်မယ်ဖွဲ့ပြီးသွားရင်ကျွန်တော်သူ့ကိုကျွန်တော်မလုပ်မယ်ဆို convert to smart object ပြောင်းမယ်နော် convert to smart object ပြောင်းလိုက်လို့ဘာမှပြဿနာမရှိပါဘူးနှစ်ချက်နှိပ်လိုက်ရင်ကျွန်တော်နောက်ထပ် file ထွက်လာမယ်အဲ့တော့မှ group 2နဲ့ကျွန်တော်လုပ်ခဲ့တဲ့ဟာတွေအားလုံးပြန်ရှိမယ်ဟုတ်ပြီနော်အဲ့ဒီနည်းနဲ့ကျွန်တော်တို့အဲ့ထက်မှတော့ပြင်လို့ရတယ်နော်ပြန်ပြင်ဟိုဘက်မှာပြန်ပြီး effect လာပြင်မယ်ကျွန်တော်တို့mock up လုပ်တယ်လို့ပဲနော် mock up လုပ်တယ်လို့ပဲအဲ့တော့ကျွန်တော်ဒီဟို filter လေးမှာကျွန်တော် liquify နော် liquify ကိုယူမယ် okay liquify မှာကျွန်တော်ဒီမှာနော် forward warp to ဆိုတာရှိတယ်ကျွန်တော်ကဒီလိုလေးချိန်လိုက်မယ်ဟုတ်ပြီနော်ဒီမှာဆိုရင်နောက်ရမှာဆိုရင်ကျွန်တော်တို့နည်းလေးသူ့ကိုဖြောင်းတော့ကျွန်တော်လုပ်လိုက်မယ်ဟုတ်ပြီနော်ပြီးသွားရင်ကျွန်တော်ဒီမှာဆိုရင်လည်းနည်းလေးပေါ်ထိနေတယ်နည်းလေးပါ okay ဟုတ်ပြီနော်ပြီးတော့ရင်တော့ okay နေလိုက်ရင် smart filter နဲ့ပြလိုက်မယ်နော်အဲ့တော့ဒီမှာဒါကိုမှိတ်လိုက်ရင်ဒါကိုမှိတ်လိုက်ရင်လို့ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ group 2ထဲမှာကျွန်တော်ခဏက group 2 group 1နဲ့ texture smooth ကိုကျွန်တော် 100% ထိပြန်ထားလိုက်မယ်เนาะကျွန်တော်တို့เนาะမြင်အောင်လို့ပေါ့เนาะပြီးရင်ကျွန်တော် save လုပ်လိုက်မယ် save လုပ်လိုက်ရင်ဒီဘက်မှာသူ့ဘာလို့ effect ပြန်ပြောင်းသွားလိုက်မယ်เนาะအဲ့တော့ပိတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီလိုဖြစ်သွားပြီဟုတ်ပြီเนาะ okay ကျွန်တော်တို့ဒီ exercise ကထုံးစံတိုင်းပဲเนาะရှည်နေမှာဆိုလို့ကျွန်တော်ကြော်ပြီးတော့ပဲပြလိုက်တော့မယ်ကျွန်တော်အခုနေတာကလေဒါပြင်ပြီးသွားပြီဆိုတာအကုန် perfect တော့မဟုတ်သေးဘူးထပ်ပြင်အောင်ပဲပေါ့နော်အဲ့တော့ကျွန်တော်ပြင်ပြီးထားတာကိုပဲကျွန်တော်ကြော်ပြီးပြလိုက်တော့မယ်အဲ့တော့ဒီမှာကြည့်ပါနော်ကျွန်တော်တို့ဒီနေရာမှာဆိုရင်မညီသေးတာတွေရှိတယ်ဟုတ်တယ်နော်ဒီ color လေးတွေဒီနေရာတွေမှာနော်အဲ့တော့အဲ့ဒါတွေကိုညှိရမှာပေါ့နော်ကျွန်တော်တို့ကဒီမှာအပြောင်ပေါ့နော်လုံးဝဟို skin high quality retouch လုပ်ပြီးဆိုတော့ကျွန်တော်ဒီမှာဆိုရင်နှာခမ်းဆိုလည်း6နေတယ်ပေါ့နော်အဲ့ဒါလေးတွေကျွန်တော်တို့အားလုံးအသေးစိတ်လေးညှိရတော့မယ်နော်
ညှိရမှာကျွန်တော်ညှိပြီးသွားတဲ့ဟာလေးကိုကျွန်တော်ပြမယ်โอเคဒီနေရာလေးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ skin texture နဲ့ skin color ကြားမှာကျွန်တော် makeup lane တို့လိမ့်လို့ရတယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ကျွန်တော်လိမ့်ထားတယ်ကျွန်တော်ဒါလေးကိုတစ်ချက် online မယ်ကြည့်ပါနော်ဒီနှာခေါင်းဒီနေရာတွေအားလုံး smooth ဖြစ်သွားပြီတွေ့ရနော်ဒီနေရာတွေ okay ကျွန်တော်နောက်ထပ်ဘာတွေလောက်ထားလဲကျွန်တော်ကြည့်မယ်နော်ဒီပုံမှာဆိုရင်ကျွန်တော်တို့ကဒီပုံကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ skin နဲ့ဒီနောက်မှာရှိနေတဲ့အရောင်တွေနဲ့နည်းနည်းလေးကွာဟောင်းမှုရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ lighting ကြောင့်လည်းဖြစ်နိုင်တယ်ဓာတ်ပုံရိုက်တဲ့အချိန်မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအပြာဘက်ကိုသွားနေတယ်ဒီ color တွေကနော်တချို့နေရာမှာအစိမ်းဘက်ကိုသွားတယ်တွေ့လားဒါ dark green နော်တချို့ဒီ background ဆိုရင်အပြာဘက်ကိုသွားတယ်အဲ့ဒါကိုကျွန်တော်နည်းနည်းလေး short ချလိုက်တဲ့ခါမှာဒီလိုဖြစ်သွားတယ်တွေ့ရနော် okay အဲ့တော့ဘယ်လို short လဲဆိုတော့ဒါလည်းအတူတူပါပဲ curve နဲ့ပါနော် curve ထဲမှာကျွန်တော်က green ကို short ခြင်းနဲ့ blue ကို short ခြင်းနဲ့ဆိုတော့ကျွန်တော်ဒီမှာ green ကိုယူပြီးတော့ဒီ green ကိုဒီဘက်ကိုနည်းနည်းလေးတိုးပေးလိုက်တယ် okay blue ကိုလည်းယူပြီးနည်းနည်းလေးတိုးလိုက်တယ်အဲ့ဒီအချိန်မှာနော်ကျွန်တော်တို့ဒီလိုပြောင်းသွားတယ်နော်ဒီမှာဆိုရင်အပြာဘက်အစိမ်းဘက်ကိုတန်းနေတယ်ဟုတ်ဒီမှာမတန်းတော့ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကျွန်တော်ပါပြင်လဲအဲ့တော့ shadow smooth ပေါ့ဒီနေရာမှာရှိနေတဲ့ shadow ရှိရနော်အဲ့ဒါကိုကျွန်တော်လောက်လိုက်တဲ့အချိန်မှာဒီမှာဒီနေရာမှာပြေးသွားပြီ okay ဒါလည်းတူတူပဲဘယ်လိုလုပ်လဲဆိုတော့ကျွန်တော် curve နဲ့ပဲဒီလိုသွားတယ်ဟုတ်ပြီနော်လုပ်ပြီးတော့ကျွန်တော်နေရာကို invert လုပ်တယ်ခု short ချင်တဲ့နေရာကိုပဲကျွန်တော် short လိုက်တယ်ဟုတ်ပြီနော် brush လေးနဲ့ okay အဲ့တော့ကျွန်တော်ဒီမှာဆိုလဲမျက်ခုံးမွေးတွေမျက်တောင်မွေးတွေကိုကျွန်တော်ဒီမှာ dark ဖြစ်အောင်လုပ်လိုက်တယ်ဒါဆိုရင်ပို့ပြီးတော့ပုံက contrast ဖြစ်လာပြီအသေးစိတ်လေးတွေတိုက်ပြင်ရမယ်နော်အဲ့တော့ကျွန်တော်အဲ့ဒါတွေပြင်တာတွေပါပြလို့လုပ်ထားတယ်ဒါပေမဲ့အဲ့ဒါကပြမယ်ဆိုရင်ထုံးစံတိုင်းဗီဒီယိုကြီးကအရန်ရှည်သွားမှာဆိုလို့နော်အဲ့တော့ကျွန်တော် share ကတော့ပြခဲ့ပြီ share လို့ဆိုရင်ဒီမှာဟုတ်ပြီနော်ဒီနေရာတွေကိုကျွန်တော် short လိုက်တယ် okay ကျွန်တော်ဒီမှာဆိုရင်နှာခမ်းနေ okay ဒါကတော့ကျွန်တော်ဒီမှာ color balance မှာ red ကိုတင်လိုက်တယ်ပြီးရင်ကျွန်တော် invert ပြောင်းတယ် brush tool လေးနဲ့နှာခမ်းကိုပဲယူလိုက်တယ်အသေးစိတ်ဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်တို့ဒီလောက်ဆိုရင်သဘောပေါက်ပြီထင်ပါတယ်နော် high quality skin retouch လုပ်တဲ့ပုံစံလေးကိုကျွန်တော်ဒီနေ့မျှဝေတာပါဒီ technique ကိုသိပြီးသားညီငယ်ညီမငယ်ရှိရင်လည်းရှိပါပါမသိသေးတဲ့သူတွေအတွက်ကျွန်တော်မျှဝေတာဖြစ်ပါတယ်တော်တော်များများကိုဒီနီးပုံစံနဲ့ပဲ skin texture skin color ခွဲပြီးတော့ retouch လုပ်လို့ရပါတယ်ကျွန်တော်လည်းတော်တော်များများလုပ်ဖူးပါတယ်လုပ်ကြည့်ပါမသိသေးတဲ့လူတွေအတွက်မျှဝေတာဖြစ်တဲ့အတွက်လုပ်ကြည့်ပါကျွန်တော်ဒီကျွန်တော် unsplash.com ကျွန်တော်အောက်မှာလည်းကျွန်တော် description မှာ link လေးပေးထားမယ်အဲ့ထဲမှာအဲ့လို retouch လုပ်ဖို့လိုတဲ့ပုံမျိုးတွေရှာကြည့်ဓာတ်ပုံမျိုးတွေရှာကြည့်လိုက်ပါနော်လုပ်ပြီးတော့ retouch လေးလုပ်ကြည့်ပါဆန်းလုပ်ကြည့်ပါကျွန်တော်တို့ဒီဟာကဓာတ်ပုံကိုဒီလို retouch လုပ်တဲ့ဟာကအရေးကြီးပါတယ်နော်လိုအပ်ပါတယ်graphic designer တိုင်းသိထားသင့်ပါတယ်ဓာတ်ပုံဆရာမမဟုတ်ဘူးအားလုံးသိထားသင့်တယ်ကျွန်တော်တို့လိုလာရင်ကျွန်တော်တို့ရဲ့ကြော်ညာမှာ model ထည့်တော့မယ်ဟေးဆိုရင် retouch မလုပ်ရသေးတဲ့ဟာမျိုးကိုကျွန်တော်တို့လုပ်ပေးနိုင်တဲ့လူကလုပ်ပြီးမှကြော်ညာလေးကိုကြော်ညာ design လေးကိုထည့်မယ်ဆိုရင်ခင်ဗျားရဲ့ကြော်ညာပို့ပြီးတော့ quality ပိုတက်လာမယ်ဟုတ်ပြီနော်ခင်ဗျားတို့ကိုယ်တိုင်လည်း professional ပိုစံလာမှာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်